မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့မနက်ခင်းပါရှင်။မြစီမောက်တဲ့ view scene ကကျူးစွားတယ်။မြစီမောက်တဲ့ view scene တွေကိုဝါရှင်တန်ဒီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။ဒီနေ့မှာတော့စိတ်ဝင်စားစရာနိုင်ငံတကာသတင်းဆောင်မတွေ၊အမေရိကန်နဲ့ကမ္ဘာရင်ကျေးမှုခရီးစီးကြောင်းသတင်းတွေနဲ့ဒီနေ့အတွက်ငွေကြေးဈေးကွက်သတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အခုရေဆုံးကမ္ဘာနိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။ကမ္ဘာပေါ်မှာစစ်ပွဲကြီးတွေကြုံနေရတဲ့အချိန်စစ်ပွဲရဲ့အားပြိုင်မှုတွေပြင်းထန်နေတဲ့အချိန်နိုင်ငံတစ်ခုရဲ့ပြည်တွင်းပြည်ပနိုင်ငံရေးမူဝါဒကအထူးကိုအရေးကြီးတာပါ။အခုဒီရက်ပိုင်းမှာထွက်ပေါ်နေတဲ့နိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။အော်တိုဘာလ9ရက်နေ့ကနိုဗာဂီတာဖျော်ဖြေပွဲမှာဟာမတ်သနတ်သမားတွေရဲ့လက်ချက်နဲ့အသက်ဆုံးရှုံးခဲ့ရတဲ့လီယန်ရဲ့ဖခင်ကိုပီအစ်ထက်ချ်တယောက်လဲဒီနေရာကိုလာပါတယ်သူနဲ့သူ့မိသားစုဟာလီယဲအတွက်အမှတ်တရအထိတ်အမှတ်လေးတစ်ခုဆောက်လုပ်ပါတယ်အနီးအနားကဂါဇာဒေသမှာတော့လက်နက်ကြီးပောက်ကွဲသံတွေထွက်ပေါ်နေပါတယ်အစ်ထက်ချ်ဟာဒီနေရာကိုလာရောက်ကြည့်ရှုတဲ့အစ္စရေးစစ်သားတပ်တိုက်ကိုသူ့ရဲ့သားအပါအဝင်လူငယ်360ဟာမတ်စ်တရဲ့လက်ချက်နဲ့တည်ဆုံခဲ့ရတဲ့အကြောင်းပြောပြပါတယ်။ אנחנו מרגישים שהאדמה מדברת. ကျွန်တော်တို့အနေနဲ့ကတော့ဒီမြေနေရာဟာအကြောင်းအရာတွေပြောပြတတ်တယ်လို့ခံစားရပါတယ်။ Israel တွေဘယ်လိုဖြစ်ခဲ့တယ်ဒီကလေးတွေဘယ်လိုအဖြစ်တွေနဲ့ကြုံခဲ့ရတယ်ဆိုတာကိုသိနိုင်ဖို့ဒီနေရာကိုတစ်ကမ္ဘာလုံးကဂျူးတွေဂျူးမဟုတ်သူတွေလာရောက်ကြည့်ရှုသင့်ပါတယ်။ဒီလူငယ်လေးတွေဟာဒီနေရာမှာကခုံပျော်ရွှင်ဖို့လာခဲ့ကြတာပါ။ဒါပေမဲ့သူတို့အသက်ခံခဲ့ရပါတယ်။ဒီနေရာဟာအလုံးအတွက်အမှတ်တရဗိမာန်တစ်ခုဖြစ်တင်ပါတယ်။ Thomas Safety ကဒီနေရာကိုပြင်သစ်ခီးသွားတစုနဲ့အတူလာရောက်ပါတယ်။ Well I wanted to see things with my own eyes. So back home I would be able really to better talk about it. ဘာဖြစ်ခဲ့တယ်ဆိုတာကိုကျွန်တော်မျက်စိနဲ့သေချာတွေ့မြင်ခြင်းပါတယ်။ဒါမှကျွန်တော်ပြင်သစ်ကိုပြန်ရောက်တဲ့အခါသေချာပြန်ပြောပြနိုင်မှာပါ။ America မှာလို့ပါပဲ။ပြင်သစ်မှာလည်းဒီနေရာမှာဘလောက်ထိဆိုးဆိုးဝါးဝါးဖြစ်ခဲ့တယ်ဆိုတာကိုသေချာမသိသူတွေရှိပါတယ်။အစ္စရေလတို့ဒုတိယဥက္ကဋ္ဌပြည်သူနစ်ဆင်ဗယ်ရူရီနဲ့အတူလက်ရှိအာဏာရလစ်ကစ်ပါတီကအဖွဲ့တစ်ဖွဲ့လည်းဒီနေရာကိုလာရောက်ပါတယ်။ We come to look at these faces and to support the shout of Israel. ကျွန်တော်တို့ဒီနေရာကိုလာတာကတော့တေဆုံးသူလူငယ်တွေရဲ့မျက်နှာတွေကိုမြင်တွေ့ခြင်းလို့ပါ။အစ္စရေလတောင်ပိုင်းကိုထောက်ခံကူညီဖို့ပါ။ဒါတွေကိုကျွန်တော်တို့တွေ့မြင်ရပါတယ်။ဒါတွေကြောင့်ကျွန်တော်တို့ဂါဇာမှာတိုက်ခိုက်နေရတာပါ။Michael Sabak ကတော့ဒီ Nova Gita ပွဲတော်မှာအသက်ဆုံးရှုံးသွားခဲ့တဲ့ Israel စစ်သားတွေအတွက်အမှတ်တရအဖြစ်ဓမ္မဟောင်းကျမ်းစာတွေကိုလက်ရင်းနဲ့ရေးပါတယ်။ကျမ်းစာရေးသားခြင်းကိုအားပေးခြင်းအပြင်ကောင်းကြီးတော်ကိုခံယူပါလို့သူကဂျူးတွေဂျူးမဟုတ်သူတွေကိုလည်းဖိတ်ခေါ်ပါတယ်။ Mashamadim za shamagim yudim tsarfat mi britan ပြင်သစ်ကဂျူးတွေ America ကဂျူးတွေ Britain ကဂျူးတွေစသဖြင့်တကဘာလုံးကဂျူးတွေလာကြပါတယ်။သူတို့ဟာသူတို့နဲ့မသိတဲ့သူတွေအတွက်ငိုကြွေးကြပါတယ်။ဒါဟာအလွန်အားအသင့်စရာကောင်းပါတယ်။လူတူဦးကတခြားလူတူဦးအတွက်ဝမ်းနည်းတယ်ဆိုတာဟာဂျူးဘာသာဝင်တွေရဲ့အလွန်ကောင်းမွန်တဲ့အချက်ပါ။ Zivora Watanov ကလွန်ခဲ့တဲ့ဆယ်နှစ်လောက်က American ပြည်ထောင်စု Chicago ကနေ Israel ကိုပြောင်းရွှေ့နေထိုင်သူဖြစ်ပါတယ်။သူဟာ3နာရီလောက်ကာမောင်းပြီး Nova ကိုလာရောက်ကြည့်ရှုပါတယ်။Turn your mourning into dancing. I will remove your sackcloth. ကျမ်းစာပိုက်ခွဲ30ရဲ့ဒုတိယနောက်ဆုံးစာကြောင်းမှာဖော်ပြထားတာကငါဟာသင်ရဲ့ဝမ်းနည်းပူဆွေးမှုတွေကိုကခုံခြင်းတွေဖြစ်နဲ့ပြောင်းလဲပြစ်မှာပါ။သင်ရဲ့ဝမ်းနည်းပူဆွေးတဲ့အဝိဇ္ဇာတွေကိုဖယ်ရှားပြီးပျော်ရွှင်မှုတွေကိုဝတ်ဆင်စေမှာပါ။အောက်တိုဘာ9ရက်တိုက်ခိုက်မှုဟာတနှစ်နီးပါးရှိလာပြီဖြစ်ပေမဲ့ Israel အများစုအတွက်တော့ပျော်ရွှင်မှုထက်ဝမ်းနည်းပူဆွေးမှုတွေကိုဆက်လက်ခံစားနေကြရတုံဖြစ်ပါတယ် VOA American တန်ရဲ့ရုပ်တံထုတ်လွှင့်မှုတွေကိုနေ့စဉ်24နာရီပတ်လုံးဖမ်းယူကြည့်ရှုနိုင်ပါပြီ။လူမှုမိတ်ဆွေရုပ်တံ line ကနေ့စဉ်24နာရီရုပ်မြင်သံကြားထုတ်လွှင့်မှုအဖြစ် VOA American တန်နဲ့ RFA လွတ်လပ်တဲ့အာရှအသံမြန်မာဘာသာအစီအစဉ်တွေကိုAmerican ပြည်အောင်စု Washington မြို့တော်ကနေအချိန်မြင့်ထုတ်လွှင့်တင်ဆက်ပေးနေတာပါ။မြန်မာနိုင်ငံရဲ့အနောက်ဆုံးရာသတင်းတွေအပြင်အာရှဒေသနဲ့ကမ္ဘာတစ်လွှားကအချိန်နဲ့မျှဖြစ်ထွန်းမှုသတင်းမှန်တွေအပတ်စဉ်ကဏ္ဍတွေနဲ့နိုင်ငံရေးသကဝိုင်းအစီအစဉ်တွဲဆုံမေးမြန်းခန်းတို့ကိုကြည့်ရှုကြရပါမယ်။
လူရုမိတ်ဆွေရုပ်တံလိုင်းကိုဖမ်းယူကြည့်ရှုခြင်းနဲ့ဆိုရင် Utelsat 70B Asia Bing Juru Channel 101ဒါမှမဟုတ် Thaicom 6 Juru Channel 123တို့ကနေဖမ်းယူကြည့်ရှုနိုင်ပါတယ်။ Juru ဖမ်းယူမှုအသေးစိတ်အချက်လက်ကို VOA မြန်မာပိုင်းအင်တာနက်စာမျက်နှာနဲ့ VOA မြန်မာ Facebook စာမျက်နှာတို့မှာဖော်ပြထားပါတယ်ရှင်။မြန်မာနိုင်ငံကပြည်ထောင်တွေစီတည်င်းမှန်တွေပို့ပေးနိုင်မှုလူရုမိတ်ဆွေအရောက်လာခဲ့ပါပြီနော်။ဒါ24နှစ်ရွယ်ရှမ်ဆူဒင်းဂျဗရီလ်နဲ့အဖွဲ့ဟာကာရူနာပြည်နယ်ကအလုံယုံသေးသေးလေးထဲမှာတိနံဖြက်ယောဂါတွေထောက်လန်းဖို့နဲ့ပိုးသက်ဆေးဖြန့်ဖို့အတွက် drone တွေကိုတီထွင်နေပါတယ်။နိုင်ဂျီးရီးယားနိုင်ငံမှာ2022စိုက်ပျိုးရေးစစ်တမ်းအရတောင်သူလင်သမားတချို့ဟာသူတို့စိုက်ပျိုးတဲ့ကောက်နှံတွေပိုးကျတဲ့အတွက်ရာနှုန်း80လောက်ထိဆုံးရှုံးခဲ့ရတာပါ။ဂျဗရီလ်ကတော့သူ့ရဲ့ Vora Robotics Company ကလေယာစိုက်ပျိုးမှုပိုးပြီးထိထိရောက်ရောက်တိုးတက်လာအောင်အတွက်ကူညီနေပါတယ်လို့ပြောပါတယ် We use local available material to develop it in order to be cost effective ဒီသတ္တအောင်ဒေတာရင်းကရနိုင်တဲ့ပစ္စည်းတွေကိုသုံးပြီးတီထွင်ပါတယ်ဒါကကျွန်တော်တို့ထွင်ထားတဲ့ drone မှာစိုက်ပျိုးရေးအတွက်ပဲအဓိကစဉ်းစားပါတယ်လေသမားတွေသူတို့စိုက်ကွင်းတွေအပင်တွေပိုးကျမကျသိအောင်ကျွန်တော်တို့အကူအညီပေးတဲ့ပြင်ဒီပြဿနာကိုဖြေရှင်းဖို့ဘယ်လိုလုပ်ပေးနိုင်မလဲဆိုတာကိုပါကျွန်တော်တို့စဉ်းစားပါတယ်ဒီ drone ကကောက်ပင်ကိုဓာတ်ပုံရိုက်ယူပြီးသူတို့အဖွဲ့တီထွင်ထားတဲ့ app စီကိုပို့ပေးပါတယ်။ဒီ app ကမိနစ်ပိုင်းအတွင်းမှာပဲအဖြေထုတ်ပေးနိုင်တယ်လို့ Gabriel ကပြောပါတယ်။ On that app it will show you the symptom of that and the treatment that you should do for that farm. And also ဒီ app ကအပင်ယောဂါလက္ခဏာတွေကိုပြနိုင်တဲ့အပြင်အဲ့ဒီလက်ကွက်အတွက်ဆိုဘလို့ပြုပြင်သင့်တယ်ဆိုတာကိုလည်းပြပါတယ်။ဒါပြင်ဓာတ်ရုပ်ဆေးကိုဘလို့သုံးရတယ်။တခြားဘယ်အမျိုးအစားသုံးနိုင်တယ်ဒါဟာပေါင်းမြက်အတွက်လားအပင်ပိုးအတွက်လားဆိုတာမျိုးကိုပါပြပေးနိုင်ပါတယ်။နိုင်ဂျီးရီးယားမှာ2024တနှစ်ထဲတည်းပိုးကျလို့ဂျင်းဆိုင်တောင်သူတွေဒေါ်လာ9သန်းကျော်ကိုဆုံးရှုံးခဲ့ရတာပါ။လော်ဝယ်အစ်ဘရာဟမ်ဒမ်ဘူရှီယာကတော့တောင်သူတွေအတွက်အပင်တွေပိုးကျတာကိုစောစောသိတာကအကျိုးရှိတယ်လို့ပြောပါတယ်။ဘာနာဦးရာဘာဒီ drone တွေကနေအပင်မှာပိုးကျနေတယ်ဆိုတာကိုသိရရင်ကျွန်တော်တို့အတွက်အတော်အထောက်အကူရသွားပါပြီ။တောင်သူတွေအနေနဲ့ကတော့ကနဦးအဆင့်မှာဒီယောဂပိုးတွေနဲ့ပတ်သက်ပြီးတော့သိမသိကြပဲနဲ့အပင်အခြေအနေဆိုးလာပြီးဆိုမှပဲသိလာကြတာပါတကယ်တော့ဒီဆက်ကလေးပြန်ပြီးအလုပ်လုပ်နေတာကကျွန်တော်တို့အတွက်သတင်းကောင်းပါပဲစိုက်ပျိုးရေးပညာရှင်တွေကတော့နိုင်ဂျီးရီးယားရဲ့စိုက်ပျိုးရေးကဏ္ဍမှာနီးပညာကိုပိုးပြီးသုံးလာအောင်အစိုးရကနေမြှင့်တင်ပေးဖို့အတွက်မျှော်လင့်ကြပါတယ်စိုက်ပျိုးရေးပညာရှင်ဇီကီလ်ဘူလက်စ်ဒိုကာကတော့အပင်မှာကျတဲ့ပိုးကိုထောက်လှမ်းပေးနိုင်တဲ့နီးပညာမျိုးဟာစမ်းနိုင်ရိတ်ခါမလုံလောက်မှုကိုဖြေရှင်းဖို့အတွက်စ조사နေတဲ့နိုင်ဂျီးရီးယားအတွက်အပြောင်းအလဲကြီးတစ်ခုလို့ပြောပါတယ် There are so many innovation that would have transformed Nigerian agriculture but နိုင်ဂျီးရီးယားရဲ့စိုက်ပျိုးရေးကဏ္ဍကိုပြောင်းလဲပြစ်နိုင်ဖို့တီထွင်မှုတွေအများကြီးရှိပေမဲ့အာဏာပိုင်တွေဘက်ကဒါတွေကိုဘယ်လိုလက်ခံမလဲရှစ်ဆက်ဘယ်လိုတွန်းအားပေးမလဲတွင်းတွင်းကြဲကြဲသုံးလာအောင်ဘယ်လိုလုပ်မလဲဆိုတာအပေါ်မှာပဲမူတည်နေပါတယ် Gabriel နဲ့သူ့အဖွဲ့ကတော့သူတို့ရဲ့တီထွင်မှုကိုတနိုင်ငံလုံးအတိုင်းအတာနဲ့သုံးနိုင်အောင်အစိုးရကရောပုဂ္ဂလိကကုမ္ပဏီတွေစီကပါအထောက်အကူတွေရဖို့အတွက်ညှော်လင့်နေကြပါတယ်။မတိကျမြေယာမှုတွေအပြည့်အပြောင်းလဲတွေများတဲ့ကမ္ဘာကြီးမှာကျွန်တော်တို့ကြားသလိုမြင်သလိုဖြစ်မလာတဲ့အခါအမှန်တရားကိုရှာဖွေကြရပါမယ်။သတင်းကိုတစ်ပိုင်းတစ်စပဲကြားသိလိုက်ရရင်ယုံကြည်မှုတွေကိုလက်လွတ်လိုက်ရတာတွေရှိပါတယ်အကြက်တဲကာလတွေမှာကျွန်တော်တို့ရဲ့အိမ်မက်တွေမျောလင့်ချက်တွေပိုကောင်းတဲ့မနှက်ဖန်တွေကိုတောင်းတမိတာတွေကသတင်းလွတ်လပ်ခွင့်အပေါ်မှာမူတည်နေပါတယ်ကျွန်တော်တို့ VOA ကအန္တရာယ်ကြားကနေသတင်းတွေကိုတင်ဆက်ပေးနေပါတယ်ကဘာကြီးနဲ့ချိတ်ဆက်ပေးပြီးအမှန်တရားကိုဆောင်ကျဉ်းပေးနေပါတယ်VOA American အတန်ကသတင်းမှန်တွေကိုဗတ်ပေါင်းစုံကတင်ပြပေးနေပါတယ်ခင်ဗျာဖိနှိပ်မှုတွေကလည်းထွက်ပြေးခဲ့ကြရတဲ့ဒုက္ခတွေမတန်ဆွမ်းအားစားသမားရှိဦးဟာသုံးမျိုးပြိုင်ပွဲပါဝင်ပြိုင်ပွဲ6ခုမှာစုစိတ်ရဖို့မျှော်လင့်ထားကြပါတယ်
သုံးမျိုးပြိုင်ပွဲမှာတော့ရေကူးစပိန်နဲ့အပြေးပြိုင်ကြတာပါဒါကူပြိုင်မဲ့သူကတော့အယ်လူစိန်ဖြစ်ပါတယ်သူကဒုက္ခတွေတွေအတွက်စံပြတင်းကိစ္စများဖြစ်မလားလို့မေးတဲ့အခါအခုလိုဖြေပါတယ်အေးမရှိအတ်ဘရဟာလီမီသာလ်အနဂျေဒုက္ခတွေအတွက်ရေလူမဟုတ်ပါဘူးဘသူမဆိုအတွက်ပါဘဝတစ်လျှောက်လုံးစိန်ခေါ်ချက်တွေရစ်ဆန်ခဲ့ရပြီမဲ့စီးရီးယားကနေဘီတက်ကလထိုင်နဲ့ထွက်ခဲ့ရပြီမဲ့တုံညာကစဘဝကိုပြန်တိဆောက်ခဲ့ရပြီမဲ့ကဘာလုံးကိုလူတိုင်းကိုစိတ်ဆင်းရဲနေကြသူတွေကိုဇွဲစိတ်မှန်မရှိကြသူတွေကိုကျွန်တော်ပေးချင်တာမျော်လင့်ချက်ဆိုတဲ့စကားပါသူကစီးရီးယားအောက်စားသမားပါ2012ပြည်တွင်းစစ်အတွင်းအယ်လူစိန်ဟာညာခြေတော့ဆုံးရှုံးခဲ့ရပြီးဂရိကိုထွက်ပြေးရပါလေအလူစိန်နဲ့တခြားသူတွေဟာလူအပြည့်အစုံဒုက္ခတွေစခန်းတွေမှာနှစ်ပေါင်းများစွာနေခဲ့ကြရသလိုဘာလေးချင်စရာမှလည်းမရှိနိုင်ပါဘူးအခက်အခဲမျိုးစုံကိုကြော်လာခဲ့ကြပြီးအိုလံပစ်ပြိုင်ပွဲအထိရောက်လာခဲ့ကြတာပါဂွီလိုမီဂျူနီယာအတန်ဂါတာမျက်စိပွဲသွားခဲ့တဲ့အခါဘောလုံးမဖြစ်ချင်တဲ့သူ့အိမ်မက်ပြတ်သွားခဲ့တယ်ဒါပေမဲ့အာဗဇာသမားဘဝကတော့အဆုံးသတ်မသွားခဲ့အဖို့တယောက်ရဲ့အကူအညီကြောင့်အပြေးနဲ့သူခီးပူပြီးပေါက်ခဲ့ပါသေးတယ်။သူကြုံခဲ့တာအခုလိုမျှဝေပါလေ။ Une déficience du genre croit toujours en soi et n'est pas ကိုကိုကိုယုံကြည်ပါ။ကို့အတွက်အများဖြင့်ဝမ်းနဲ့မနေပါနဲ့။ခင်ဗျားလုံနိုင်တာတွေအများကြီးရှိပါတယ်။ကျွန်တော်ကမျက်စိမမြင်ရပါဘူး။ကျွန်တော်ပြေးပါတယ်။တချို့မြင်နေကောင်းနေကြသူတွေတောင်မလုံနိုင်တာတွေကိုကျွန်တော်လုံနိုင်ပါတယ်ကျွန်တော်ပြောလို့တဲ့စကားကတော့ကိုကိုကိုယုံကြည်ပါရဲဝင်လိုက်ပါဆိုတာပါပဲအကောင်းဆုံးနေဖြစ်လာမှာပါအတန်ကနာဟာ2020တိုကျိုမတန်ဆွမ်းသူများအိုလံပစ်ပြိုင်ပွဲမှာစတုထရရှိခဲ့ပြီးဒီနေ့မှာတော့စူးတစိတ်တစ်ခုချက်လိမ့်မယ်လို့ပြောလင့်ထားပါတယ်အခု28ဖွင့်ပွဲမှာဒုက္ခသည်များမတန်ဆွမ်းအိုလံပစ်ပြိုင်ပွဲဝင်အသင်းဟာထိတ်ဆုံးကချီတက်မဲ့အသင်းဖြစ်ပါတယ်ခင်ဗျာသတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခင်မှာကမ္ဘာကြီးရဲ့ဘယ်ရက်ဒေတာမှာပဲရောက်နေပါစေခလုတ်တစ်ချက်နှိမ့်လိုက်ုံနဲ့သတင်းမှန်တွေရယူနိုင်ပါပြီလက်ဖျားလေးနဲ့တစ်ချက်တောက်ုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဇာတ်လမ်းတွေ one click ခလုတ်တစ်ချက်နှိမ့်ုံနဲ့ကမ္ဘာရဲ့ရက်ကအသံတွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ် VUE Plus application ကို download ရယူပါVOA အစီအစဉ်တွေကို Radio ရုပ်မြင်သံကြားတို့အပြင် YouTube စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါတယ်။ VOA မြန်မာပိုင်း YouTube စာမျက်နှာလေးစာကတော့ youtube.com/voabemis ဖြစ်ပါတယ်။ဆက်လက်ပြီးနောက်ဆုံးရငွေလင်းလုံးရွှေဈေးနဲ့73စီဈေးနှုန်းတွေကိုပြောပြပေးပါမယ်။စက်တင်ဘာ2ရက်နေ့ဘူဘန်သက်မှတ်ငွေလင်းလုံးကတော့ American Dollar ကိုမြန်မာကျပ်ငွေ 2100 ကျပ်ရှိပါတယ်။ရန်ကုန်မြို့ရဲ့တရားဝင်ငွေလဲကောင်တာတွေမှာတော့ဘူဘန်သက်မှတ်ဈေးတိုင်ဝဲဈေး2100ကျပ်ရှိပြီးရောင်းဈေးကတော့2106ကျပ်ကနေ2130ကျပ်နဲ့ဒေါ်လာငွေလက်ကျပ်ရှိသလောက်ရောင်းချပေးနေပြီမဲ့ပြန်ပပေါက်သေးမှာတော့မနေ့ကတနင်္လာနေ့ညနေပိုင်းမှာဒေါ်လာကိုဝယ်ဈေး9800ကျပ်ဝန်းကျင်ရှိခဲ့ပြီးရောင်းဈေးကတော့9800ကျပ်ဝန်းကျင်ထိဈေးပေါက်နေခဲ့တာပါရွှေဈေးကတော့ခောက်ရွှေဒီချက်သားကိုရန်ကုန်ရွှေလုံငန်းရှင်များအသင်းကသက်မှတ်ရင်းညွှန်းဈေး3,500ကျပ်ဝန်းကျင်နဲ့သာရောင်းဝယ်ပြုလုပ်ဖို့ထုတ်ပြန်ထားပြီးမဲ့ပြန်ပါခောက်ရွှေဈေးကမှာတော့83,500ကျပ်ဝန်းကျင်နဲ့ရောင်းဝယ်ခဲ့ကြပါတယ်73စီဈေးနှုန်းတွေကတော့ Octane 92 ရွန်ဒလီတာကို3100ကျပ်နဲ့ Octane 95 ရွန်ဒလီတာကို3240ကျပ်ဈေးဖြစ်ပါတယ်ဒီဇယ်ဒလီတာကတော့2655ကျပ်ပါအထက်ဖော်ပြပါဈေးနှုန်းများကတော့ချိန်နှဲများပြောင်းလဲမှုရှိနိုင်ပါတယ်မန္တလေးနဲ့တခြားမြို့ကြီးတွေမှာလည်းရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ခင်ဗျာမဇီမာတဲ့ VOA စီနေကတော့ဒီလောက်ပါပဲရှင်။မဇီမာတဲ့ VOA American အတန်းရဲ့တင်ဆက်မှုတွေကို VOA ရဲ့24နာရီလူတို့မိတ်ဆွေရုပ်သံလိုင်းကနေဖမ်းယူကြည့်ရှုနိုင်တဲ့အပြင် YouTube ပေါ်မှာမဇီမာစာမျက်နှာဖြစ်တဲ့မဇီမာ TV စာမျက်နှာနဲ့မဇီမာ Facebook လူမှုကွေပေါ်မှာလည်းရှုစားနိုင်ပါတယ်။မဇီမာတဲ့ VOA စီနေကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိနေ့နှစ်ဖြစ်ကြပါစေရှင်။